ท้องอ้ายอาจารย์เลยท้องอ้ายจะคู่เดบเลยเอาแต่ช่วยไปเลยท้องอ้ายส่วนงานนี่เสียชีวิตมีอะไรแต่ทำไมเอ็มมี่เอ็มยี่มาท้องอ้ายส่วนกินกันนั่นจะคู่บาเบท้องอ้ายมาเลยอ้ายนี่เสียชีวิตเลยอ่ะป้ามาจะมารู้ว่าบ่เนาะสิ่งก็โอ้ลงชั่วมูเรย์เย่ชั่วมูเรย์บ่เอ้ยยาโอ้พัฟเฟ่พี่แม่ลงมีมาเลยสุดรอท้องอ้ายจะคู่เดนเลยมาหอบบ่เนาะสุดรอฉันเนี่ยไปตลอดชีวิตเนาะเอ็มมี่เซนส่วนเนาะทางอายา plus อายาเนี่ยเสียชีพเนาะนั่นทางนั้นเนี่ยเสียชีพใจป่าเลยใช่ไหมด้วยปูลาสุรงเงเรโอ้ชีอูเรบายร้องว่าจะรออารมณ์อยู่ขันซามีลาบ่กูเย่กูโลกูโลบ่เขาเสียมีมีเอามาชีเดลูตาเดียวบ่เนาะอารมณ์อยู่เลยเลยเงเงร้องว่าแบบชีเขาบ่เสียจวดแต่ที่เนี่ยจ้าสุรออย่างนี้ว่าเลยชีเขาทำไมคู่ใจมาเลยดิลมีอูส่วนเนาะมีเรื่องเวกันบ่เนาะชีสุราโอ้ตัมโบท่าตัดแต่ลู่ด้วยไปตัมโบสีดาวะแม้ว่าเชก้ากูประกาศนาเรียออกมาเลยมีมีจังเปียงตัวไหนนะเช็ดด้วยโอ้ดิลูมิโอเล่ยังสู้รู้เราไม่ยาวอ่ะเขาจอจามูกันเลยจอจามูสุราเลยเอาเมียมูยังแรงจังจะคู่บ่เนาะสุรอดิลูมิโอจอจามูเอาเมียพูเลยตัวรู้อันย้ายเทิงเตียร์เลยช่วยสุรีจังมิโอจะจังกันป่าลู่เลยเช็คกองเช็ดตัวเลยบ่เนาะสุรอไอริปอมาจารอโอ้ตามันลูมิติตูมิติสุราเทตอันย้ายโอ้ตุมาจอจานี่เดี๋ยวตุยะผงกันเลยสิเดี๋ยวทุช่ามูเลยสิเดี๋ยวโซบิโรมาตุยะตุยาตุยาเลยเดียโอ้ดิโรมิโอการล้างขยะเดี๋ยวลูมีมาเลยบอกเลยสุรยาจานี่เนี่ยเมกเลยเลยมาจูเดียวเลยเมกเลยสุรากะโอ้ยาจานี่เดียวเย่โกลัทยาเดี๋ยวลูเดียวเย่แต่โบท้าเชื่อขยะเดี๋ยวปั้นบุ้ยตะบุ้ยพิจารณาด้วยโอ้ดิโรมิโอมีมาเลยเหรอคู่เฟบรูอารีสั่งเลยมาบ่เนาะโอ้คู่จะพันเปียนปอลาร์ใช่ไหมดูดิอาเมียวติดชิ้นลูกเบลลูยาวาร์เลย first day เย่ฟุตวิดีโอชูตินเลยเย่พี่ดาวาอย่างนู้นว่ามีมาอีเดนปีเดียวบ่เนาะแล้วว่าอดีตโควิดพี่ดาวเนี่ยยิงตัวอะไรเลยมีมาหนึ่งห้าปูมีมาจะพันเปียนเอาลาร์เลยสุดอ่ะอดีตเปียนเอาลาร์เลยขี้ยิ่งเนี่ยดูดิอาโอ้เมียวติดชิ้นลูกเบลชินาวาสาเรียหนึ่งห้าปูลูกเบ attention ชาวิดติดชิ้นลูกเดลูเทนเนี่ยบ่เนาะยี่มาสาเรียยี่มาอีเดนซีซั่นตัวเย่ top ten มาแต่ไอ้พวกที่คุณลงยังสกัดเองเสียออกมาปังเกล้าวะสุดอ่ะไม่ในร้านเล็บเชียงพิมพ์แม้จะเป็นเชียงลาบิโรมาเรื่องของอะไรเนี่ยเล็บใหญ่ลาโรปอนอ่ะมาตัวไม่ได้เล็บเชียงพิมพ์แม้บ่ไอ้ดูว่าตอนนี้มาในซีซั่น2ก็โอ้จีเดียลูไรน์ตีบาร์เลยโอ้ท็อปเทนที่เป็นยังช่วยตัวเล็บปอนอ่ะประตูประตูปาเลยสุดอ่ะปีนี้เนี่ยเชียงที่คุณเล็บจ้าตัวอะไรพิจารณาไม่เข้าไม่ในร้านเล็บเชียงไหนเลยปอนอ่ะสุดอ่ะไอ้ที่ฮาเลวจีเดียบิพิโอราวะแต่เชียงเลยอาจารย์เราไอ้ที่ชั้นตุปามยาเลยปอดทำให้ดีตัดเชื่อ positive energy ยามตัดเชื่อเลยปอดเนาะบาลสัตตัดเชื่อเลยอ่ะเช่นตรงนี้อ่ะประมาณส่งตัวเดชมาจิงคงเนสเซลล์ชาเลยปอดเนาะจะเกิดเช่นเช่นมีตาเลยแค่สามมุติเกิดตาเลยปีอะไรตัดเชื่อเลยบ้างเช่นโอ้ตัดเชื่อเราเนี่ยมามาคุยทุ่มเลยสุดคุยจากชีบีปอดเนาะเนี่ยมาจะพูดเช่นสิเนี่ยที่ MTV เลยเนี่ยก็บอกว่าสิ่งก็ปอดเรื่องฮาเลยเว้ยลุ้นเนี่ยปอดเนาะไอ้เราจะพูดเช่นสิโอ้ MTV เนี่ยก็ใจเด็ดอาจารย์เนี่ยก็มาจะไปดูลุ้นพี่ดาวะโอ้อคูตะเชียจารอเฮาเตสိတ်แท้อันนี่ดิวาเลนไทน์เดย์ဆိုတာကဘာတစ်ခုလုံးอ่ะလဲချက်သူများရဲ့နေ့ဆိုပြီးတော့မင်္ဂလာရှိတဲ့ရက်တစ်ခုဖြစ်နေသတ်မှတ်ထားတယ်လေအဲ့ဒါကြောင့်လဲဒီတခြင်းလေးကိုဟိုဒီ exciting ပေါ့เนาะစိတ်လွှတ်ရှားခြင်းပထမဆုံးတွေ့တဲ့ချက်သူနှစ်ယောက်ရဲ့ first date ပေါ့เนาะပထမဆုံးတွေ့တဲ့ရက်လေးရဲ့ feeling လေးကိုဟိုခံစားချက်လေးကိုရေးထားတဲ့တခြင်းပုံစံလေးပါဟုတ်အချစ်ဆိုပြောလိုက်လို့ရှိရင်1500ချစ်လဲရှိတယ်928လဲရှိတယ်ပေါ့เนาะအချစ်လို့ပြောလိုက်တဲ့အောက်မှာအမုန်းထဲတော့အချစ်ကတော့ပိုကောင်းပါတယ်ဆိုတော့ဟိုအချစ်နဲ့တိစောက်လေမေတ္တာတရားအားကောင်းလေမင်္ဂလာရှိလေပဲလို့တော့ခံစားမိပါ1500ကျတော့လေ1500တခုတည်းပဲလေဟိုတချို့ကပြောတယ်1500ဆိုတာ928တဲ့များတယ်ဒါပေမဲ့အမိအမြင်မှာ1500ဆိုတာကိကနတ်တခုပါပဲ1500မှာလေ928လေးကပေါင်းမှာကျမတို့ဟိုပါပေါ့နော်စိတ်ကโอ้ลงชั่วมูเรย์เย่ชั่วมูเรย์ป้ออะยาโอ้พัฟเฟ่ขึ้นมาโลมีมาเลยสรอก1500ตะคู่เดเนี่ยแหละไม่หอบปอเนาะสรอกอฉินเนี่ยปะตะลุษิ่นเนาะเอมิซันส่วนเนาะ1500 plus 928ปอเนาะ2028ก็ใจป่ะเลยရှင်โอ้ชื่อกูชาเปียเนี่ยจ้ะรอมิงลาไผ่สากะมี้หมอก็โทรพี่รอมาละทัดตะนี่ป่ะเวရှင်โอ้อฉิยี้สรอกะโหเตชาเยยาเดโหอะยาตะคู่โหเวตะแกกูมาดีเต็งขึ้นมาเวလူရှိထုတ်ပြတာပိုကောင်းပါတယ်ဘယ်ရမစိုးပေါ့ရှိသည်ဖြစ်စေမရှိသည်ဖြစ်စေပေါ့ခေါင်းစဉ်အမျိုးမျိုးအောင်ပါပေါ့နော်ဆိုတော့ဟိုထုတ်ပြပြီးတော့မှသဘောထားချင်းမတိုက်ဆိုင်လို့ကြောခိုင်းသွားတဲ့အရာတွေအဲ့လိုမျိုးမဖြစ်ချင်တော့ဘူးပေါ့နော်ကိုကထုတ်ပြလိုက်ပြီဟဲ့ဆိုတာနဲ့ဒီတဦးတယောက်ကိုပဲကိုကလက်ထက်မယ်သူ့ပဲတစ္ဆာရှိမယ်ဆိုရည်ချက်နဲ့ထုတ်ပြရတာလေဆိုတော့အများကြီးပေါ့နော်မိကလေးတယောက်အတွက်ကတော့အများကြီးတွေးရပါတယ်
อ๋อแล้วชิชิตูโลပြောไล่ล่ะชิตูဆိုတာတော့ไอ้มิซ่าไม่รู้ရှင်อายရှိပါတယ်ဒီလိုပြောလို့ရှင်လဲဟိုအထင်သေးဖို့မဟုတ်ဘူးမျက်နှာများလို့တော့မဟုတ်ဘူးပေါ့เนาะဟို928ရဲ့1500ရဲ့ကိုပေါင်းချင်းကိုပဲရွေးချယ်နေတယ်လို့ပြောလို့ရပါတယ်ဟုတ်တိတ်ဖို့လားဆိုတော့ငယ်တဲ့ဟိုအချစ်ဦးတွေဘာတွေတော့ဟာကြတော့အဲ့လိုမျိုးခံစားမိလားပေါ့ကိုရဲ့အကူလိုအကုန်လို့ပေါ့ခေါင်းစဉ်မျိုးမျိုးအောက်မှာရှိတဲ့လူသားတယောက်ပေါ့နော်အဲ့လိုမျိုးလင်းလဲငငယ်တော့ဟာပဲဟိုရှိခဲ့တာပေါ့ဆယ်ကျော်သက်ထီးနေကြဆိုတော့အဲအရင်တော့ကလည်းရှိခဲ့ဒါပေမဲ့အခုချိန်မှာလည်းဒီလိုမျိုးဆိုရင်တော့အများတန်းဝယ်ကမ်းပေါ့နော်အချစ်ဆိုတာကဟိုတံပိုးထတ်တက်တက်လူတွေပဲတံပိုးရှိတာပါအမှန်တော့အချစ်ကကိုပဂါသနတွေအောက်မှာလည်းအမျိုးမျိုးရောင်ပြောင်းသွားနိုင်တာဖြစ်တဲ့အတွက်အော်ဒီလိုမျိုးလဲအယောင်ဆိုးလို့တော့မရဘူးပါဟုတ်အဲဟုတ်တယ်အချစ်ရဲ့ဟုတ်တာပေါ့ဒီကြော်ကြားမှုကလည်းကြော်ကြားမှုဆိုတာကလည်းအောင်မြင်မှုရဲ့လမ်းကြောင်းတစ်ခုပေါ့နော်ဆိုတော့ဒီလိုမျိုးကြော်ကြားဖို့အောင်မြင်ဖို့လဲသူတို့ကအများကြီးထိမ့်သိရတယ်တချို့ဆိုရင်အကြောင်းမျိုးမျိုးကြောင့်အကြောင်းကံပါလို့လဲဖြစ်ကောင်းဖြစ်သွားတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာကျတော့ဟိုတာမန်လူမသိသူမသိဆိုတာထက်တော့အများကြီးโอ้ตู่มาจ่อจ้าနေတယ်သူရဲ့ဘုံကံလေးရှိတယ်ထူးခြားမှုလေးရှိတယ်ဆိုပြီးတော့မှသူရဲ့တူရလေးတွေဟာဟိုဒီလိုမျိုးကန်းလန်းခံရတယ်လို့မြင်ပါတယ်ဘာလို့လဲဆိုတော့ယောက်ျားလေးနဲ့မိန်းကလေးလည်းမတူသေးဘူးလေမိန်းကလေးဆိုတာကဟိုယောက်ျားလေးတယောက်ရဲ့ကိုလက်ထပ်ရတဲ့လူတယောက်ရဲ့တံပိုးထားခြင်းကိုခံရတဲ့ပန်းပွေတပွေဖြစ်တဲ့အတွက်ဟိုဒီလိုမျိုးမြင်ပါတယ်ဟုတ်အမြဲတမ်းပေါ့နော်ရည်စားထားတာပဲဖြစ်ဖြစ်အကုန်လုံးကတော့တံပိုးထားခြင်းတော့ခံရပါတယ်ဘာလို့လဲဆိုတော့ကို sorry ကိုကိုတိုင်းလည်းအနေမှန်တယ်ပေါ့နော်အနေမှန်ပါတယ်ဟုတ်အာဖိုးကန်ကြောင့်လည်းပြောလို့ရတယ်ကန်ရောညံ့ရောပေါ့နော်ဘယ်ရမဆိုညံ့မကူရင်လည်းအမှန်တရားမရောက်ဘူးပေါ့ကန်ရေးဘက်ကောင်းနေလို့လည်းမရောက်ညံ့လည်းကူရသေးတယ်ပေါ့နော်ရွေးချယ်မှုမှန်ဖို့ဟိုကုံရှုံးရင်ပေါ့နော်တစ်ခါတော့ပဲရှုံးနိုင်တယ်နောက်တစ်ချိန်ပြန်လို့ရတယ်ဒါပေမဲ့တသက်တာအိမ်ထောင်ရေးကဆိုးရှုံးသွားပြီဆိုပြန်ပြင်လို့မရဘူးဆိုတော့အာအမြဲတမ်းရွေးချယ်ရတယ်အမြဲတမ်းစဉ်းစားရတယ်အမြဲတမ်းပေါ့နော်ကိုနဲ့အဝင်ခွင့်ချဖြစ်နိုင်လားဟိုကိုတကယ်လက်ထပ်လိုက်တဲ့လူကရောတသက်တာအတွက်ဘဝလက်တွဲဖို့ဖြစ်လာပေါ့နော်အများကြီးမိကလေးတယောက်အတွက်ကတော့စဉ်းစားရပါတယ်အခုကြိုက်အခုချစ်အခုယူအခုကွဲတယ်ကတော့ဟိုညီမတူတယောက်အတွက်အနေနဲ့ကတော့ဒီလိုမျိုးအဆင်မပြေဘူးပေါ့နော်တူတယောက်အတွက်ကိုပြောတာပါဟုတ်ဖြစ်နိုင်ရင်တော့ညီမကလေဟိုသူများကြောက်တော့မဖြေဘူးလို့တော့ဟိုကဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုဆရာမဖြစ်တဲ့အတွက်ဝမ်းသာပါပဲဟုတ်နှင်းစီပန်းပဲဖြစ်ချင်ပါတယ်ဘာလို့လဲဆိုတော့နှင်းစီကသူ့ရဲ့လှောက်ကိုဆူးနဲ့ကာယံထားတယ်ဆိုတော့သူ့ရဲ့လှပလည်းဟိုဆူးမရှိရင်တော့အာနှင်းစီကလည်းရှင်ဟဲ့လှလိုက်တာလွယ်လွယ်ကင်လို့မရဘူးပေါ့နော်ဆိုတော့ညီမကပန်းထဲမှာဆိုရင်နှင်းစီကိုကြိုက်တယ်ပန်ရမယ်ဆိုရင်တော့သဇင်ပန်းကြိုက်ပါတယ်နှင်းစီဆိုရင်တော့ဟိုရွှေဝါရောင်ကြိုက်တယ်တစ်ခါတလေကြာရင်စိတ်ဟိုဟာဖြစ်လို့ရှိရင်တော့အနီတောက်ကြိုက်ပါတယ်ဟုတ်အဲဗရတိုင်းတရားကြတော့ဟိုချစ်သူများနေဆိုတာညီမတူတယောက်အမြင်ပဲထပ်ပြောမယ်ပေါ့နော်ချစ်သူဆိုတာမိဘကိုလည်းချစ်သူလို့ပြောလို့ရတယ်မောင်နှမလည်းရတယ်ဘေးမှာကို့မေတ္တာရှိတဲ့အလူမှန်သမျှကို့ရဲ့ချစ်သူလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ချစ်သူများနေကကြတော့အကောင်းဆုံးဟိုရင်ခုန်ရတဲ့ရက်ပေါင်းများစွာတည်းကတရက်လို့အများသတ်မှတ်တဲ့အတိုင်းတော့ကိုလည်းအဲ့လိုမျိုးလေးတော့ဖြန့်တန်းဖြစ်မယ်လို့ထင်ပါတယ်အကုန်လုံးပေါင်းပြီးတော့ပေါ့အကုန်လုံးပေါင်းပြီးတော့928လဲပါရင်ပါမယ်ကို့1500နဲ့မေတ္တာရှိတဲ့လူလဲပါရင်ပါမယ်ပေါ့နော်အဲ့နေ့လေးကိုအကောင်းဆုံးနေ့လေးတစ်နေ့ဖြစ်နေပျော်ရွှင်ဆုံးနဲ့မင်္ဂလာရှိဆုံးနေ့လေးတစ်နေ့ဖြစ်နေတော့ဖြန့်တက်ဖြစ်မှာပါအဲတင်းမောကကြတော့ရောက်9000နဲ့10000နဲ့မလိုပါဘူးကို့ကိုတကယ်ချစ်တဲ့လူကိုကလည်းတကယ်ချစ်တဲ့လူနဲ့ဆိုရင်တော့ဒီတင်းမောရပါဖက်ပါပဲဆိုတော့ဟိုအဲ့လိုမျိုးသူများက9000လို့ကအဲ့လိုမျိုးစိတ်မရှိပါဘူးတကယ်ကနှစ်ဦးနှစ်ဖက်ချစ်ချင်းမေတ္တာရှိတဲ့တိုက်တနည်းလို့ပေါ့နော်ဒါပေမဲ့တော့အဲ့လိုမျိုးတော့အစိုးတက်တွေပဲပြောတာမဟုတ်ဘူးပေါ့ကောင်းချင်းကိုပဲပြောတာပါနှစ်ဦးနှစ်ယောက်အတွက်နဲ့တင်ဖို့ရ perfect ဖြစ်နေတာပေါ့နော်အဲ့လိုမျိုးလေးတော့ဖြတ်တန်းချင်ပါအဲအဲ့လိုကိုသတ်မှတ်ထားတဲ့ကိုရည်ရထားတဲ့လူသားတယောက်နဲ့ဆိုရင်တော့အဲ့လိုမျိုးလေးတော့ခက်စတင်ဖို့ခက်စားနေရနော်ဆိုတော့အဲ့လိုမျိုးလေးတော့ဖြတ်တန်းဖြစ်မယ်ဆိုတော့ဖြတ်တန်းချင်ပါတယ်ဟုတ်